မန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်ရှိအိုးအိမ်တိုက်ခမ်းမြေကွက်လမ်းမှာနေအိမ်လိုင်းကမ်းကြီးကျက်မှုညီနိုင်အစီအဝေးလုံးနေစဉ်လက်လုံမိုင်းနဲ့ပြက်ပေါက်ခရမှုဖြစ်ပွားခဲ့ပြီး၄ဦးဒဏ်ရာရရှိမှုအောက်တိုဘာလ24ရက်ည7နာရီဝန်းကျင်ကဖြစ်ပွားခဲ့တယ်လို့သိရပါတယ်။ပသိမ်ကြီးမြို့နယ်နန်းဦးလင်ကျေးရွာအိုးအိမ်တိုက်ခမ်းရှိမှာရှိတဲ့မြေကွက်လမ်းမှာနေအိမ်လိုင်းကမ်းကြီးကျက်မှုညီနိုင်အစီအဝေးကိုကိုယ်စားလှယ20ဦးခန့်နဲ့ပြုလုပ်နေစဉ်အမျိုးသားနှစ်ဦးမောင်းနှင်လာတဲ့စိုက်ကတစည်းပုံမှလက်လုံမိုင်းနဲ့ပြက်ပေါက်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။လက်လုံမိုင်းနဲ့ပြက်ပေါက်ခံရတဲ့အတွက်အသက်24နှစ်အရွယ်အမျိုးသားတဦးမှာပေါင်မိုင်းစထိမှန်တန်ရာအသက်59နှစ်အရွယ်အမျိုးသမီးမှာဦးကောင်းနောက်စိတ်မိုင်းစထိမှန်တန်ရာအသက်42နှစ်အရွယ်အမျိုးသားမှာကျောဘက်မိုင်းစထိမှန်တန်ရာအသက်9နှစ်အရွယ်ကလေးမှာကျောဘက်နဲ့ခြေထောက်တို့မိုင်းစထိမှန်တန်ရာအသီးသီးတို့ရရှိခဲ့ပြီးဆေးကုသမှုခံယူလျက်ရှိတယ်လို့သိရပါတယ်။